မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့စက်တင်ဘာလ4ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ဩဂတ်လ29ရက်နေ့ကစစ်တွေမြို့နယ်အတွင်းမှာဖြစ်ပွားခဲ့တဲ့ပွဲဥတော်တိုက်ပွဲမှာစစ်ကောင်စီတပ်သားအယောက်30ကျော်နဲ့လက်နက်50ကျော်ကိုသိမ်းဆည်းရမိခဲ့တယ်လို့အရခတ်တပ်တော် AA ရဲ့ပြောခွင့်ရသူဦးခိုင်ဒုက္ခကအတည်ပြုပြောဆိုထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အဲ့ဒီစစ်တွေတိုက်ပွဲမှာတော့အကြမ်းဖက်စစ်ကောင်စီဘက်ကနေပြီးတော့အကြအဆုံးတွေများပြီးတော့ပြန်လည်ဆုတ်ခွာသွားတာတွေရှိပါတယ်ကျွန်တော်တို့ဘက်ကလိုက်လံရှင်းလင်းတဲ့အချိန်မှာလက်နက်50ကျော်ကိုသိမ်းဆည်းရမိတာတွေရှိတယ်အကြမ်းဖက်စစ်ကောင်စီရဲ့အလောင်း30ကျော်လောက်သိမ်းဆည်းရမိတာတွေရှိပါတယ်အဲ့ဒီနောက်ပိုင်းသူတို့ထိုးစစ်ဆင်လာတာမရှိတော့ဘူးလို့ပြောဆိုထားပါတယ်အဲ့ဒီတိုက်ပွဲဟာဩဂတ်လ29ရက်နေ့မိုးလယ်3နာရီအချိန်ခန့်ကစပြီးတော့စစ်တွေမြို့နယ်မင်းလာခေါ်မီးလောင်ရွာကျေးရွာဘက်ကိုစစ်ကြောင်းထုတ်လာတဲ့စစ်ကောင်စီစစ်ကြောင်းကိုအရခတ်တပ်တော် AA ကကြားဖြတ်တိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီစစ်ကြောင်းဟာအကြအဆုံးအများပြားနဲ့နောက်ဆုတ်သွားခဲ့တယ်လို့သိရပါတယ်အဲ့ဒီတိုက်ပွဲဟာ4နာရီကျော်ခန့်ကြာမြင့်ခဲ့ပြီးတော့ညနေ9နာရီကျော်မှပြီးဆုံးခဲ့တယ်လို့သိရပါတယ်စစ်အစိုးရရုံးဆိုင်ရာစစ်တွေမြို့နယ်မှာစစ်ကောင်စီတပ်နဲ့အရခတ်တပ်တော်တို့ကြားမှာပထမဦးဆုံးအကြိမ်ဖြစ်နေအချိန်ကြာကြီးဖြစ်ပွားခဲ့တဲ့တိုက်ပွဲဖြစ်ပြီးတော့ AA အနေနဲ့ပွဲဥတော်အနိုင်ရရှိခဲ့ခြင်းဖြစ်တယ်လို့သိရပါတယ်အဲ့ဒီတိုက်ပွဲအတွင်းမှာအထိနာသွားတဲ့စစ်ကောင်စီတပ်ဟာလက်နက်ကြီးတွေနဲ့အဝေးကနေပစ်ခတ်မှုတွေကိုသာပြုလုပ်ခဲ့ပြီးတော့နောက်ထပ်စစ်တွေမြို့နယ်မှာဆက်လက်ပြီးတော့ထိုးစစ်ဆင်လာတာမျိုးမရှိတော့ဘူးလို့ဦးခိုင်ဒုက္ခကပြောပါတယ်သို့တော့စစ်တွေအခြေစိုက်တပ်ရင်းများကရသေးတောင်ပုံနာကျွန်းနဲ့ပေါက်တော်မြို့နယ်များကိုလက်နက်ကြီးများနဲ့ပစ်ခတ်ခြင်းလေကြောင်းကနေတိုက်ခတ်ခြင်းများကိုဇက်တိုက်လှုပ်ဆောင်ရရှိတယ်လို့သူကပြောပါတယ်စစ်တွေမြို့မှာတော့ဒီရက်ပိုင်းမှာစစ်ကောင်စီအခြေစိုက်တပ်ရင်းတွေကရသေးတောင်ပုံနာကျွန်းပေါက်တော်ပေါ့အဲ့ဒီမြို့တွေကိုလှမ်းပြီးတော့လက်နက်ကြီးတွေနဲ့ပစ်တာတွေရှိတယ်လေကြောင်းကနေလာပစ်တာတွေလည်းဒီရက်ပိုင်းမှာရှိနေတယ်လို့ပြောဆိုခဲ့ပါတယ်တိုက်ပွဲဖြစ်ပွားပြီးတဲ့နောက်တရက်အကြာဩဂတ်လ30ရက်နေ့နေ့လယ်ပိုင်းနဲ့ညအချိန်တို့မှာလက်နက်ကြီးများနဲ့ရန်တပ်ပစ်ခတ်ခြင်းလေယာဉ်နဲ့ဘုံကျဲခြင်းများကိုပြုလုပ်ခဲ့ကြောင်းစစ်တွေဒေသခံတို့ကပြောကြားခဲ့ပါတယ်စစ်ကောင်စီကလည်းစစ်တွေမြို့ကိုအရခတ်တပ်တော်ဝင်ရောက်တိုက်ခိုက်မှာကိုစိုးရိမ်နေပြီးတော့မြို့ထဲကိုအလွယ်တကူဝင်ထွက်လို့မရအောင်လို့မြို့ပတ်လမ်းတစ်လျှောက်မှာတန်ဆူးကျိုးများကိုကာရန်ထားပြီးတော့စစ်တပ်တပ်ရင်းများထဲမှာသာမကတခြားအရေးကြီးတဲ့လေရင်ခွေးအပါဝင်နေရတော်တော်များများမှာလဲဘန်ကာများဘုံခိုကျင်းများကိုအခိုင်အမာပြုလုပ်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကစစ်မှုထမ်းရန်အကျုံးဝင်တဲ့လူငယ်များရဲ့ကိုရေးသတင်းအချက်အလက်များကိုအွန်လိုင်းကနေထိန်းချုပ်စီမံခန့်ခွဲနိုင်တဲ့ပြည်သူ့စစ်မှုထမ်းကိုရေးအချက်အလက်စီမံခန့်ခွဲမှုစနစ် National Service Information Management System NSIMS ကိုအကောင့်ထဲပေါ်ဆောင်ရွက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ3ရက်နေ့နေပြည်တော်မှာစစ်ကောင်စီရဲ့ပြည်သူ့စစ်မှုထမ်းစင့်ခေါ်ရေးဗဟိုအဖွဲ့လုပ်ငန်းညှိနှိုင်းအစည်းအဝေး6/2024ကိုကျင်းပပြုလုပ်ခဲ့ပြီးတော့အဲ့ဒီအစည်းအဝေးမှာစစ်မှုထမ်းစင့်ခေါ်ရေးဗဟိုအဖွဲ့ဥက္ကဋ္ဌကာကွယ်ရေးဝန်ကြီးဗိုလ်ချုပ်ကြီးတေအောင်ဆန်းကပြည်သူ့စစ်မှုထမ်းဆိုင်ရာကိုရေးအချက်အလက်များစီမံခန့်ခွဲမှုစနစ် NSIMS ကိုအကောင့်ထဲပေါ်နေကြောင်းပြောဆိုထားပါတယ်။အဲ့ဒီစနစ်ကိုအကောင့်ထဲပေါ်ရမှာဝန်ကြီးဌာနများပေါင်းဆက်ဆောင်ရွက်ရမှာဖြစ်တဲ့အတွက်တပ်ဆိုင်ရာဝန်ကြီးဌာနများကပူးပေါင်းဆောင်ရွက်ပေးကြရန်လိုအပ်ကြောင်းပြောဆိုခြင်းဖြစ်တယ်လို့သိရပါတယ်။စစ်မှုထမ်းဆိုင်ရာကိုရေးအချက်အလက်စီမံခန့်ခွဲမှုစနစ်NSIMS ဆိုတာကချိတ်ဆက်ထားတဲ့စနစ်ထဲမှာစစ်မှုထမ်းဖို့အကျုံးဝင်တဲ့လူတွေရဲ့နာမည်စရဲမွေးတက်ကြတဲ့နေရလိပ်စာမှတ်ပုံတင်ကအစမှတ်တမ်းတင်ထားတယ်စစ်မှုထမ်းပြီးပြီဆိုရင်ထမ်းပြီးပြီဆိုတာကိုမှတ်တမ်းတင်ထားတယ်အဲ့ဒါကိုလည်းကြိုက်တဲ့နေရာကနေဝင်ဆက်လိုက် system နဲ့ဝင်လိုက်တာနဲ့မြင်ရမယ်ပေါ့အဲ့ဒီလိုမျိုးလုပ်ထားတာအခုအဲ့ဒါကိုပြည်နိုင်တဲ့အတိုင်းစစ်မှုထမ်းစင့်ခေါ်ရေးအဖွဲ့တွေကအချက်လက်တွေကိုစထည့်ပြီးတော့တိစောက်နေပါပြီနောက်ဆိုရင်လေစိတ်နယ်စပ်ဂိတ်လောက်ကရုံးနေမှာပါဆက်လို့ရမယ်သုံးလို့ရမယ် UDI သဘောမျိုးစံနေလူငယ်တွေကိုရှောင်လို့မရအောင်လို့ပို့ပြီးတော့တင်းကျပ်လို့ရတယ်လို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကရှင်းပြထားပါတယ်အကြမ်းဖက်စစ်ကောင်စီကလက်ရှိမှာစစ်မှုထမ်းအပတ်စဉ်1ကနေပြီးတော့အပတ်စဉ်4အထိဖွင့်လှစ်ခဲ့ပြီးတော့စစ်မှုထမ်းစင့်ခေါ်ရေးပုံစံများကိုစနစ်တကျနဲ့ကိန်းကနန်းဇယားအတိအကျနဲ့ပုံမပြီးတော့ခေါ်ယူနိုင်ရေးစီမံလက်ရှိတယ်လို့သိရပါတယ်ကုန်းလန်းရေလန်းနဲ့ပို့ဆောင်ရန်ခက်ခဲတဲ့ပြည်နယ်နဲ့တိုင်းများမှာစစ်မှုထမ်းတပ်သားတဲ့လူငယ်များကိုလေရင်ရဟတ်ရင်ရေရင်များနဲ့ပါခေါ်ယူရန်စီစဉ်လျက်ရှိကြောင်းစစ်ကောင်စီရဲ့သတင်းထုတ်ပြန်ချက်များအရသိရှိရပါတယ်အကြမ်းဖက်စစ်ကောင်စီလက်အောက်ခံပြည်နယ်နဲ့တိုင်းစစ်မှုထမ်းစင့်ခေါ်ရေးအဖွဲ့များကလည်းစစ်မှုထမ်းရန်အကျုံးဝင်တဲ့လူငယ်များစည်ရင်းနဲ့စစ်မှုထမ်းရမယ်လူငယ်များစည်ရင်းဇယားများကိုလည်းမနေ့ကနေပြည်တော်အစည်းအဝေးမှာစစ်ကောင်စီထံကိုတင်ပြခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကစစ်မှုထမ်းဥပဒေနဲ့ခေါ်ယူခဲ့တဲ့စစ်တင်တဲ့လူငယ်တပ်သားတဲ့များဟာရှေ့တန်းတိုက်ပွဲများမှာတေဆုံးမှုတွေများပြားနေပြီးတော့စစ်ကောင်စီကတပ်သားတဲ့များရဲ့အလောင်းများကိုပြန်မပေးတဲ့အပြင်တေဆုံးမှုသတင်းကိုလည်းအချိန်များစွာကြာမှကျဲရည်သူမိသားစုကိုအတိပေးခြင်းဖုံးကွယ်ထားခြင်းများကိုလှုံ့ဆော်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အခုနှစ်ဧပြီလကစတင်ပြီးတော့စစ်ကောင်စီကလူငယ်များကိုစစ်မှုထမ်းဥပဒေနဲ့အတင်းအကျပ်စစ်ထဲကိုဆွဲသွင်းပြီးတော့စစ်တင်တဲ့တပ်ခိုင်းကရှေ့တန်းစစ်မျက်နှာပြင်တွေကိုပို့ဆောင်နေတယ်လို့သိရပါတယ်အခုလိုမျိုးတပ်သားတဲ့လူငယ်များကိုရှေ့တန်းကိုပေးဖို့ရာမှာ
မိုဘိုင်းဖုန်းများကိုယူဆောင်ခွင့်မပြုဘဲနဲ့မိသားစုများနဲ့အဆက်အသွယ်ဖြတ်ခိုင်းထားတယ်လို့သိရပါတယ်။အဲ့ဒီနောက်တိုက်ပွဲများမှာတေဆုံးသွားတဲ့အချိန်မှာလည်းမိသားစုထံကိုချက်ချင်းအကြောင်းကြားခြင်းမရှိဘဲနဲ့တချို့ဆိုရင်တက်လာလောက်နောက်ကျပြီးတော့မှတေဆုံးတာကိုအကြောင်းကြားခဲ့တယ်လို့သိရပါတယ်။အများစုကတော့တေဆုံးမှုကိုလုံးဝအကြောင်းမကြားဘဲဖုံးကွယ်ထားပြီးတော့အများစုသောတပ်သားတစ်များဟာရှေ့တန်းမှာတေဆုံးပြီးတဲ့နောက်အလောင်းပြန်မရကြဘူးလို့သိရပါတယ်။စစ်မှုထမ်းတင်တန်းစစ်နဲ့တပ်သားတစ်တွေရခိုင်မှာတေဆုံးတာတော်တော်များတယ်။အဲ့ဒါကိုမိသားစုတွေကိုအကြောင်းကြားတာမရှိဘူး။မိသားစုတွေကမဆက်သွယ်တာကြာလာတော့မှလိုက်မေးကြည့်မှတပ်ဘက်ကတေသွားပြီလို့ပြောတယ်။တချို့ဆိုရင်တလားလောက်ကြာမှရခိုင်တိုက်ပွဲမှာတေတာကိုပြန်သိရတယ်။တချို့လဲရှမ်းမြောက်မှာတေကြတယ်။အဲ့ဒါကိုလုံးဝအကြောင်းမကြားတာလို့စစ်မှုထမ်းရဲနဲ့တေဆုံးသွားတဲ့တပ်သားတစ်တအုပ်ရဲ့မိခင်တအုပ်ကပြောပြထားပါတယ်။ဒါအပြင်ရန်ကုန်တိုင်းဒေသကြီးဒလားမြို့နယ်ညောင်ချောင်းချောင်းဦးကျေးရွာကအသက်20ဝန်းကျင်အရွယ်ရှိတဲ့မောင်နေမင်းထက်ဟာစစ်မှုထမ်းအပတ်စဉ်ပထမအသုတ်စစ်တပ်နန်းတက်ပြီးတော့ရှေ့တန်းအပို့ခံရကဩဂတ်လ31ရက်နေ့မှာတိုက်ပွဲအတွင်းတေဆုံးသွားခဲ့တယ်လို့သိရပါတယ်။မောင်နေမင်းထက်ရဲ့အလောင်းပြန်မရဘဲနဲ့တေဆုံးသွားတဲ့သတင်းကိုလည်းကြံရစ်သူမိဘများကို၄ရက်ကြာမှအကြောင်းကြားခဲ့တယ်လို့သိရပါတယ်။မောင်နေမင်းထက်ကပထမဆုံးခေါ်တဲ့အပတ်စဉ်ပဲမိဘတွေကဆင်းရဲတော့ပတ်စံယူပြီးလိုက်သွားတာတေဆုံးသွားတာ၄ရက်ကြာမှသူမိဘတွေကနာရေးအတုပလုပ်တရားနာရတယ်။စစ်တပ်နန်းဆင်းပြီးတော့ရှေ့တန်းအပို့မခံရခင်တုန်းကသူ့အိမ်ကိုသူက3သိန်းလှမ်းတောင်းတယ်ရှေ့တန်းမသွားရအောင်လို့လက်ထိုးဖို့တောင်းတာသူ့အိမ်ကလည်းမပြေလေတော့မပေးလိုက်နိုင်ဘူးလက်ထိုးရင်ရှေ့တန်းမသွားရပဲနဲ့စစ်စေးဂိတ်မှာအဆောင်လုပ်ရမယ်လို့ပြောတယ်မိဘတွေကပတ်စံမရှိတော့မပေးလိုက်နိုင်ဘူးအခုတော့တေသွားပြီလို့ဒေသခံပြည်သူတို့ကရှင်းပြထားပါတယ်အကြမ်းမဲ့စစ်ကောင်စီကအခုစက်တင်ဘာလအတွင်းမှာဖွင့်လှစ်နေတဲ့စစ်မှုထမ်းအပတ်စဉ်9အတွက်လူမပြည့်တဲ့အတွက်တနိုင်ငံလုံးမှာလူငယ်များကိုပေါ်တာဆွဲဖမ်းဆီးမှုများကိုအရှိန်ဟုန်မြင့်ပြီးတော့လှုပ်ဆောင်နေကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်တိုင်းရဲ့မြို့နယ်တချို့မှာစားအုံးစီများကိုစီထုတ်ယူခွင့်စားအုပ်တွေနဲ့စတင်ရောင်းချပေးနေပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စီစားအုံးနဲ့စားရောင်းတဲ့စနစ်ကို pilot project အဖြစ်နဲ့စဆန်းနေပြီ။အဓိကကတော့စီထုတ်ပြီးသားသူတွေကခဏခဏပြန်တန်းစီပြီးတော့စီလာဝယ်အပြင်မှာပြန်ပြီးတော့ရောင်းစားတာမျိုးမဖြစ်အောင်လို့လုပ်တာနိုင်ငံတော်ကဒေါ်လာငွေအကုန်ကျခံပြီးတော့တင်သွင်းထားတဲ့စားအုံးစီတွေကိုအားလုံးတာရူညီမျှတပြေးညီရရှိအောင်လို့ဒီစနစ်ကိုကျင့်သုံးတာပါ။နိုင်ငံတော်ဘက်ကရောစားသုံးသူပြည်သူတွေရောအဆင်ပြေအောင်လို့စတင်ပြီးတော့စမ်းသပ်ကြည့်နေတာအောင်မြင်ပြီဆိုရင်တော့အကုန်လုံးသုံးမှာဖြစ်ပါတယ်လို့စီလုံငန်းရှင်တို့ကပြောပြထားပါတယ်စားအုံးစီထုတ်ယူခွင့်စားအုံးများကိုတကောင်စင်းရဲ့အစင်းရှိသူများကိုတိန်အောင်ကိုတုပ်ထုတ်ပေးခြင်းဖြစ်ပြီးတော့တပ်ဆိုင်ရာမျိုးနယ်စီကိုစလဲအယောင်းဆိုင်များမှာထုတ်ယူနိုင်တယ်လို့သိရပါတယ်စီစားအုံးနဲ့စီရောင်းချပေးခြင်းကိုထွေးအုံးနဲ့စီအသင်းတို့ပူးပေါင်းပြီးတော့လှုပ်ဆောင်ကြခြင်းဖြစ်တယ်လို့သိရပါတယ်ရက်ွက်ထဲမှာလူတွေကအလုံးမရှိကြတော့စီ90သားလောက်ကို2ကြိမ်တိုးပြီးတော့အပြင်မှာပြန်ရောင်းရင်တစ်နေ့ကို9000လောက်တော့ရတယ်စားတောက်ဆိုင်တွေနဲ့စီတိုင်းတွေကပြန်ဝဲတယ်အခုစီစားအုံးနဲ့ရောင်းမယ်ဆိုတော့အဲ့ဒီလိုတိုးပြီးငွေရှာနေတဲ့လက်လုံလက်စားသမားလေးတွေတော့တော်တော်လေးကိုအခက်အခဲဖြစ်တာအလုပ်ကလည်းမရှိဘူးလေစီတိုးပြီးတော့စားဝတ်နေရေးကိုဖြည့်ရှင်းနေရတဲ့မိသားစုတွေကအောက်ချိန်မှာအများကြီးပဲအဲ့ဒါတွေကတနေ့လုံးမှတနေ့စားရတာပါတကယ်တမ်းကစီကိုစလဲတွေကအယောင်ပြတာကနင်းနေသူတို့ရဲ့နောက်ွယ်မှာစီတွေကိုပေပါလိုက်ခိုးထုတ်ရောင်းပြီးတော့မှောင်ခိုဈေးကွက်တွေဖြစ်နေတာအားလုံးလည်းသိနေတာပဲလို့လှိုင်သာမျိုးနယ်မှာစီတိုးသူများထံကနေပြီးတော့စားအုံးစီများကိုပြန်လဲဝယ်ယူနေတဲ့စီတိုင်းတအုပ်ကရှင်းပြထားပါတယ်စစ်ကောင်စီရဲ့စားအုံးစီကိုရောင်းချပေးရမှာလက်လီတတ်မှတ်ဈေးတပိတ်သားကို6600ကျပ်နဲ့ရောင်းချပေးပြီးတော့ပြင်ပမှာတော့စားအုံးစီတပိတ်သားကိုငွေကျပ်2000ကျော်ရှိနေပြီလို့သိရပါတယ်စစ်ကောင်စီကတစ်နှစ်ကိုစားအုံးစီအမေရိကန်ဒေါ်လာပန်း600ဘို့တင်သွင်းရတဲ့အတွက်ပြည်တွင်းမှာစီများကိုပုံမထုတ်လို့ရန်နဲ့စားအုံးစီတင်သွင်းမှုများကိုရှော့ချစားသုံးရန်ဖိအားပေးမှုများလှုံ့ဆော်လာပြီးတဲ့နောက်အခုလိုမျိုးစီစားအုံးစနစ်နဲ့စားအုံးစီများကိုစတင်ရောင်းချလာခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မြန်မာတိုင်းနိုင်ငံလုံးမှာ73စီများကိုစမတ်ကတ်နဲ့ကန့်တက်ရောင်းချရေးစီမံချက်ကိုကြက်ဖို့အမတ်ဟောင်းမျက်မြင့်တာမွန်စီဆိုင်ပိုင်ရှင်ဒေါက်တာဝင်းမြင့်ကဦးဆောင်ပြီးတော့အကောင့်ထဲပေါ်ဆောင်ရွက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီကနှစ်စဉ်အမေရိကန်ဒေါ်လာဘီလီယံနဲ့ချီပြီးတော့73စီများကိုတင်သွင်းနေရပြီးအမေရိကန်ဒေါ်လာများကိုဈေးကွက်ပေါက်ဈေးထက်နှိမ့်နဲ့ဈေးနှုန်းနဲ့စီတင်သွင်းသူများကိုရောင်းချပေးနေရတယ်လို့သိရပါတယ်ဒါကြောင့်73စီတင်သွင်းမှုများကိုရှော့ချနိုင်ရေးအတွက်73စီများကိုစီထုတ်စမတ်ကတ်စနစ်နဲ့ရောင်းချပေးမှာဖြစ်ပြီးတော့အကန့်အသတ်နဲ့သာရောင်းချပေးမှာဖြစ်တယ်လို့သိရပါတယ်လက်တလောဆွေးနွေးမှုများလှုပ်ဆောင်နေပြီးတော့စစ်ကောင်စီနဲ့မြန်မာနိုင်ငံ73စီတင်သွင်းရောင်းချဖြန့်ဖြူးရေးအသင်းကြားမှာညှိနှိုင်းမှုများလှုပ်ဆောင်နေတယ်လို့သိရပါတယ်အဲ့ဒီစီထုတ် Smart Card Project ကိုမြန်မာနိုင်ငံ73စီတင်သွင်းရောင်းချဖြန့်ဖြူးရေးအသင်းရဲ့အတွင်းရေးမှူးလည်းဖြစ်မျက်မြင့်တာမော်စီဆိုင်ပိုင်ရှင်လည်းဖြစ်တဲ့ဒေါက်တာဝင်းမြင့်ကဦးဆောင်နေခြင်းဖြစ်တယ်လို့သိရပါတယ်စီထုတ် Smart Card Project ကိုဦးဆောင်တာကအရင်2010-2015ခုနှစ်ကာလကြက်ဖို့ပါတီလှိုင်မြို့နယ်အမတ်ဟောင်းဒေါက်တာဝင်းမြင့်ကဦးဆောင်ပြီးတော့လုပ်နေတာစမတ်ကတ်ကိုအကောင့်ထဲပေါ်ကျင်တာကဒေါက်တာဝင်းမြင့်ပဲသူကထောထားမှုတော့ခွင်ရှာနေတာသူကအဓိကပဲလို့မြန်မာနိုင်ငံ73စီတင်သွင်းရောင်းချဖြန့်ဖြူးရေးသတင်းရင်းမြစ်ကပြောဆိုထားပါတယ်မြန်မာနိုင်ငံမှာ73စီတင်သွင်းရောင်းချဖြန့်ဖြူးရေးအသင်းရဲ့အတွင်းရေးမှူးဖြစ်တဲ့ဒေါက်တာဝင်းမြင့်ရဲ့မျက်မြင့်တာမွန် MMTM ဟာ
စစ်ကောင်စီနဲ့ထဲထဲဝင်ပတ်သက်နေပြီးတော့ရုရှားကနေ73စီတင်သွင်းရေးစစ်ကောင်စီအတွက်လေယာဉ်စီတင်သွင်းရေးအပါအဝင်လုပ်ငန်းများကိုလုပ်ကင်လျက်ရှိတယ်လို့သိရပါတယ်မင်းအောင်လှိုင်ရဲ့သားအောင်ပြည့်စုံနဲ့လဲ73စီတင်သွင်းရောင်းချဖြန့်ဖြူးရေးလုပ်ငန်းများပတ်သက်ဆက်နွယ်နေတယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီအနေနဲ့73စီတင်သွင်းသူများထံကနေပြီးတော့လိုအပ်တဲ့အမေရိကန်ဒေါ်လာများကိုဈေးကွက်ပေါက်ဈေးထက်တက်တာတဲ့ဈေးနဲ့အမြဲတမ်းရောင်းချပေးနိုင်ခြင်းမရှိတော့တဲ့အတွက်ကြောင့်73စီဝယ်ယူခွင့်များကိုကန့်သက်ရန်ရှိနေတဲ့စီထုတ်စမတ်ကများကိုထုတ်ပေးကအကန့်အသတ်နဲ့စီဝယ်ယူခွင့်ပြုမဲ့စနစ်ကိုအကောင့်ထဲပေါ်လာခြင်းဖြစ်တယ်လို့သိရပါတယ်ပုံမှန်အားဖြင့်မြန်မာနိုင်ငံမှာ73စီများကိုအမေရိကန်ဒေါ်လာ2ဘီလီယံကနေပြီးတော့3ဘီလီယံကြားတင်သွင်းရတော့လေစစ်ကောင်စီကစီတင်သွင်းမှုများကိုအကြီးကျယ်ရှော့ချကနိုင်ငံခြားငွေတွေချွေတာနေတဲ့အတွက်ပြည်တွင်းမှာ73စီမလုံလောက်မှုနဲ့ပြက်လက်မှုပြဿနာများမကြာခဏဆိုသလိုကြုံတွေ့နေရကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ